မင်္ဂလာပါဗျအခုလိုမျိုးပေါ့နော်ကိုယ့်ရဲ့ Facebook မှာနာမည်နှမျိုးထည့်တုံးခြင်းနဲ့မိတ်ဆွေများအားလုံးအတွက်နာမည်နှမျိုးထည့်တုံးတဲ့နည်းလမ်းလေးကိုကျွန်တော်အနေနဲ့ပြန်လည်ပြီးမျှဝေပေးလိုက်ပါရနော်ဒါဆိုရင်ကျွန်တော်တို့ရဲ့ Facebook ထဲကိုကျွန်တော်တို့တစ်ချက်ဝင်ပေးရမှာပဲဖြစ်ပါရနော်ပြီးပြီဆိုရင်တော့ကျွန်တော်တို့အပေါ်ဆုံးညာဘက်မှာရှိတဲ့မီနူးပေါ့နော်ကျွန်တော်တို့အဆက်လေးတုံးဆက်ပေါ့နော်ညောင်လေးတုံးရှိပါတယ်အဲကောင်လေးတစ်ချက်နှိပ်ပြီးတော့ကိုယ့်ရဲ့ Facebook profile လေးကိုတစ်ချက်ဝင်ပေးရမှာပဲဖြစ်ပါတယ်ဗျကိုယ့်ရဲ့ Facebook profile လေးကိုရောက်ပြီဆိုရင်တော့ကျွန်တော်တို့နည်းနည်းလေးအပေါ်ဆွတ်တင်လိုက်မယ်ဆိုရင်တော့ခုလိုမျိုးပေါ့နော် see you are about info ဆိုတဲ့ကျွန်တော်တို့စာတန်းလေးကိုတွေးရမှာပဲဖြစ်ပါတယ်ဗျအဲဒီစာတန်းလေးကိုတစ်ချက်နှိပ်ပေးလိုက်မယ်နှိပ်ပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့နည်းနည်းလေးအပေါ်ဆွတ်တင်လိုက်ပါမယ်အပေါ်ဆွဲတင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာဆိုရင်အောက်ဆုံးမှာပေါ့နော် S another name ဆိုတဲ့ကျွန်တော်တို့စာတန်းလေးကိုနှိပ်ပေးရမှာပဲဖြစ်ပါတယ်ဗျအခုကျွန်တော်ပြထားတဲ့ပေါ့နော် S another name ဆိုတဲ့စာတန်းလေးကိုနှိပ်ပေးရမှာပဲဖြစ်ပါတယ်ဗျဒါကတော့ကျွန်တော်တို့ဒါနာမည်နှမျိုးပေါ့နော်နတ်နိန်းပေါ့နော်နာမည်နှမျိုးထည့်တုံးရဆိုရင်ကျွန်တော်နတ်နိန်းလို့လည်းခေါ်တယ်ပေါ့နော်ဒီမှာဆိုရင်တော့ကျွန်တော်တစ်ချက်ရှင်းပြပေးမှာပေါ့နော်အပေါ်မှာဆိုရင်တော့ကျွန်တော်တို့ကိုယ့်ရဲ့မွေးလာမွေးရဲ့မွေးတက်ကလေးတွေကိုလည်းပြန်လည်ပြီးတော့အတုံးပြုခြင်းနဲ့ဆိုတော့ကျွန်တော်ဒီမှာဆိုရင်ဒီညာဘက်တောင်လေးမှာပေါ့နော်ခဲတံပုံစံလေးရှိပါတယ်အဲ့ခဲတံလေးကိုကျွန်တော်တို့နှိပ်ပြီးတော့လည်းကိုယ့်ရဲ့မွေးလာမွေးရဲ့မွေးတက်ကလေးတွေကိုပြန်လည်ပြီးတော့ချိန်ပြီးတော့အတုံးပြုလို့ရပါတယ်ဗျဒီမှာဆိုရင်တော့ကျွန်တော်တို့ friend of friend ဆိုတာတော့ကိုယ့်ရဲ့တငယ်ချင်းတွေပေါ့နော်မြင်စေချင်တာလားမမြင်စေချင်တာလားဆိုတဲ့ကျွန်တော်တို့အပိုင်းလေးပဲဖြစ်ပါတယ်ဗျအများတူငါမြင်စေချင်တယ်ကျွန်တော်ပပလေးကိုထားလိုက်ပေါ့နော်အများတူငါမမြင်စေချင်မဲနဲ့ကိုယ့်ရဲ့တငယ်ချင်းတွေပဲမြင်စေချင်တယ်ဆိုရင်တော့ကျွန်တော်တို့ friend ဆိုတဲ့နေရာလေးကိုထားလိုက်ပါဒါဆိုရင်ကျွန်တော်တို့ပထမဆုံးလိုရင်းရဆိုရင်ကျွန်တော်တို့ကဆိုရင်နာမည်ချိန်မှဖြစ်တဲ့အတွက်ပေါ့နော်အပေါ်ဆုံးမှရှိတဲ့ find us name ဆိုတဲ့စာတန်းလေးကိုကျွန်တော်တို့နှိပ်ပေးရမှာပဲဖြစ်ပါတယ်ဗျဒီမှာဆိုရင်တော့စာတန်းတွေအများကြီးပေါ့နော်ကိုပြောင်းလဲကိုထားခြင်းတဲ့နာမည်ကိုထားပြီးတော့အသုံးပြုလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့ကကျတော့နတ်နိန်းထားခြင်းတာဖြစ်တဲ့အတွက်ကျွန်တော်ကကျတော့အပေါ်ဆုံးမှာရှိတယ်ပေါ့နော်အခုကျွန်တော်ပြထားတဲ့နတ်နိန်းဆိုတဲ့စာတန်းလေးကိုကျွန်တော်တို့ရွေးပေးရမှာပဲဖြစ်ပါတယ်နော်ပြီးပြီဆိုတော့ကျွန်တော်တို့ဒီအောက်မှာ name ဆိုတဲ့နာမည်လေးမှာကိုပေးခြင်းတဲ့နာမည်ပေါ့နော်ကိုပေးခြင်းတဲ့နာမည်လေးကိုရိုက်ထည့်ပေးရမှာပဲဖြစ်ပါတယ်ဗျဒါဆိုရင်ကျွန်တော်ကကျတော့ကိုအောင်ဆိုပြီးတော့ရိုက်ထည့်ပေးလိုက်မယ်ပေါ့နော်မိဆိုရလေဒါကိုကြိုက်တဲ့နာမည်ပေါ့နော်ဒါရိုက်ထည့်လို့ရပါတယ်ဗျတကယ်လို့ဒီလိုမျိုးရိုက်ထည့်လို့မှနာမည်တွေမရဘူးဆိုတော့ထပ်ခါရိုက်ထည့်ပြီးတော့ကျွန်တော်တို့အသုံးပြုပေးရမှာပဲဖြစ်ပါတယ်ဗျဒါဆိုရင်ကျွန်တော်တို့ကကျတော့အများတူငါမြင်စေချင်တာဖြစ်တဲ့အတွက်အောက်ကစာတန်းလေးကိုလည်းကျွန်တော်တို့ဖွင့်ပေးဖို့ရမမေ့ပါနဲ့နော်ဒါမှလည်းတခြားလူတွေလည်းမြင်ရမှာဖြစ်ပါတယ်ဗျပြီးပြီဆိုရင်တော့ကျွန်တော်တို့ဒီအောက်ဆုံးမှာရှိတဲ့ဆေးဆိုတဲ့စာတန်းလေးကိုနှိပ်ပေးရမှာပဲဖြစ်ပါတယ်ဗျဒါဆိုရင်ကျွန်တော်တို့အစောလေးကကိုပေးထားတဲ့နာမည်ကိုမကြိုက်ဘူးပြန်ဖြတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ခဲတံလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးတော့ဆိုရင်တော့ကျွန်တော်ဒီအောင်ကြီးဆိုတဲ့စာတန်းလေးကိုလည်းကျွန်တော်တို့ဖြတ်လိုက်မယ်ဖြတ်ပြီးသွားပြီဆိုတော့ကျွန်တော်ဒီအောက်က remove ဆိုတဲ့စာတန်းလေးကိုကျွန်တော်နှိပ်ပြီးတော့ကိုမကြိုက်တော့ဆိုရင်ပြန်ပြီးတော့ဖြတ်လို့လည်းရပါတယ်ဗျဒါဆိုရင်တော့ကျွန်တော်တို့ကိုအတုံးမပြုချင်တဲ့နာမည်ဆိုရင်ပြတ်သွားမှာပဲဖြစ်ပါရဲ့နော်ဒါဆိုရင်ကျွန်တော်တို့ကိုရဲ့ Facebook profile လေးကိုတစ်ချက်ဝင်ကြည့်လိုက်မယ်ဝင်ကြည့်မယ်ကျွန်တော် record လုပ်လိုက်မယ်ဆိုရင်တော့ကျွန်တော်ဒီမှာဆိုရင်အစောလေးကကျွန်တော်ပြထားတဲ့ကိုအောင်ဆိုတဲ့နာမည်လေးဆိုရင်ခွန်းစာကွန်ပိတ်လေးနဲ့ပေါ့နော်ပေါ်လာပြီပဲဖြစ်ပါတယ်ဗျဒါဆိုရင်တော့မိတ်ဆွေများအားလုံးလည်းအဆင်ပြေကြပါစေနော်စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းရင်းနဲ့ကျွန်တော်ရဲ့ YouTube channel လေးကိုလည်း like and subscribe ပါလေးလုပ်ပြီးအားပေးကြပါအောင်ဗျ